about to take off. Please kindly once again ensure that your seatbelt is firmly fastened, stay upright, your tray table is stowed, and your window shade is open. Thank you. ကျေးဇူးပြုနေတဲ့မှာရှင်ကျွန်မမိသားစုကိုရောဒီပါရီခေတ္တနဲ့မျိုးတိုင်းကဘယ်လောက်တိကျသွားပါစေကြာရင်တက္ကသိုလ်နောက်ပိုင်းနဲ့ပတ်သက်ပြီးနောက်တက်မှာစောင့်ချပြီးခေတ္တဝိပန်းဒီကောင်များကိုလည်းဝင်လာပေးပါမယ်ကြာရခံပါတယ်ကျေးဇူးတင်ပါတယ်ရှင်